ye biao ga ro tu ku la shi ye biao ye da yo khan tha mu ko byo ya yin no di ye biao ga tu po da khwan wan wan ne ma ja de tu le ya mi ye tu wan wan thait phat bai ni do tu da kana ti do a kon long no pa da po pa pi do a kon tat si tat ni lan ni bru ma du de ji ji ma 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 pa bi me a kon long ga u 90 ja lo ပါရတဲ့ဇမားတိဖောက်ရတဲ့ရေပြောင်းပေါ့ရေပြောင်းကိုသူတို့ကနေပြီးတော့စီကံတကြနဲ့ဒါရေပြောင်းရေတက်มาတယ်ဗျပြုတ်ပါတယ်ပုံစံမျိုးနဲ့သူတို့အာမခံပြီးတော့ဖောက်တာပေါ့ဒါပေမဲ့အခုချိန်မှာကြည့်ရရင်တော့ရေပြောင်းကဘိုးမရွာလို့ရှိရင်တော့ရေပြောင်းကကြီးကြီးလင်းလင်းနဲ့ပေါ့တော့တတ်တတ်ရှင်းရှင်းနဲ့သူကဥပ္ပိယုတ်ကောင်းကောင်းနဲ့စီးဆင်းနေတော့ပေါ့တကယ်လို့မိုးရွာလိုက်ပြီဆိုလို့ရှိရင်အခုလက်ရှိရေပန်လေးလုံးပေါင်းတဲ့အပေါ်မှာကိုရှော့ချော့ကြလာတဲ့ရေနဲ့တင်နဲ့ရေအညစ်ကြေးတွေအစိတ်တောက်ရေတွေကဒီအပေါ်ရန်ကဒီဘောင်းတန်းတစ်တောင်အထက်မှာလိုအပ်တဲ့ဘောင်းလမ်း2000လောက်အပေါ်မှာကျော်လွန်ပြီးတော့ရောင်းအက်စီဒင့်ဖြစ်ပြီးတော့ဒီရာခင်းတွေဘက်ကိုရှာနေပေါ့အဲ့လိုရှာနေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့အချိန်ချင်းခါခါသူတို့ဒီရန်စီတို့ဘာတို့သူတို့တပ်ထိုင်ရာတွေတော့တင်ပြခဲ့ပူတယ်ပေါ့အခုလည်းမျိုးနယ်ကိုလည်းဒါတစ်ခေါက်နဲ့မကနှစ်ခေါက်သုံးခေါက်လောက်ကိုဒါဖြည့်ရှင်းပေးပါမယ်လို့တော့ပါဇာပြောတော့ပြောတာပေါ့အခုချိန်အထိတော့တိတိကျကျဘာမှလုပ်ပေးခြင်းမရှိဘူး2013ခုနှစ်ကကျွန်တော်ဒေသခံအောင်မြင်တွေနဲ့ကွန်မြူနီတီရာမိနိုင်တယ်ပေါ့ဗျာကျွန်တော်ဒေသခံတောင်သူတွေဘလို့နင်းနာကြီးကိုနင်းနာပုံသူစိတ်ကြိုက်လုပ်ပြီးဘောလုံးဒါပေမဲ့အခုဒီသူတို့ကျွန်တော်တို့ဒေသခံတွေနင်းနာလဲတင်ပြရတယ်သူတို့ဘာမှအခုဒီလုပ်မပေးဘူးဘောလုံးဒီမြောက်ကိစ္စလည်းကျွန်တော်လေ့ကျင့်ကျွန်တော်စာတင်တယ်ဒါပေမဲ့ကျွန်တော်တို့တစ်ချိန်ကျွန်တော်တွေးထုတ်နေပေါ့ဗျာမာကလည်းအရှင်ပါကျွန်တော်တို့မာကတွေးထုတ်နေမှာကျွန်တော်၃ချက်အပြည့်ထွက်လာတယ်ဘောလုံးအဲ့၃ချက်ကိုသူတို့ဖြည့်ရှင်းပေးမှာပေါ့ဗျာနော်အရှင်ပါကျွန်တော်အခုချိန်ထိသူတို့ဖြည့်ရှင်းပေးတဲ့အကြောင်းဘာမှမရှိတော့ဘာမှမရှိဘူးပေါ့ဗျာနော်28နေရာသူတို့နဲ့ဆွေးနွေးခဲ့တော့မလာ28ရဲ့ပေါ့နော်2008တော့ဆွေးနွေးခဲ့တော့နောက်တစ်ချိန်သူဆွေးနွေးပေးပဲပြောတာဒါပေမဲ့ဆွေးနွေးချက်တင်ပြချက်ရသူတို့ဒီမှာကျွန်တော်တို့ကရေမြောက်ဖြတ်တန်းကကျွန်တော်တို့ဒီပုံစံခွန်နဲ့ကြာရတဲ့တော့ယာမီတွေရကျွန်တော်တို့ယာမီတွေဖြတ်တန်းကကိုကျွန်တော်တပေးတစ်ထောင်နဲ့တောင်းခဲ့သူ့ပါတော့လေအခုလက်ရှိကိုအကြောင်းပြန်ခြင်းမပြဘူးသူတို့ကနောက်တစ်ချိန်ဆွေးနွေးဝင်မယ်လို့ပြောတာကိုတခုထက်ထိတစ်ခါပဲဆွေးနွေးပြောနောက်တစ်ခါထပ်ဆွေးနွေးမယ်ဆိုတော့အကြောင်းလည်းမပြန်ဘူးအဲ့ဒါကြောင့်မို့ကျွန်တော်ရေမြောက်ပိတ်ဆို့ဖို့ပါအတွက်ဒီကနေ့ကိုလာရဲဖြစ်သွားတယ်အဲအဓိကတော့ကျွန်တော်တို့လိုချင်တာကတော့ဒီမြောက်ဖြတ်စမ်းခါပဲ။နော်တပေးကိုတစ်ထောင်သူတို့လည်းသိပြီးသားပါ။သူတို့ကိုတင်ပြပြီးသား။အဲ့ဒါကိုသူတို့ကညှိနှိုင်းပေးမယ်ပြောတာ။ခုလက်ရှိကတော့မညှိနှိုင်းနေဘူး။ဒါလည်းမလာဘူး။တလားဘူးပေါ့ဗျာကျွန်တော်တပေးတစ်ထောင်။အဲ့လောက်ပဲ